ပခုတ်ကူမြို့မှာမြို့တန်ရှင်ရဲတွေစနစ်တကျရှိတဲ့အမိုက်ပုံးတွေကိုစီပင်သားရာကလိုက်လံချပေးနေပါတယ်ဒီသတင်းအပြည့်အစုံကိုတော့ဦးမြင့်နိုင်ကတင်ဆက်ထားပါတယ်ခင်ဗျာပခုတ်ကူမြို့ပေါ်မှာခေါလောင်တီအမိုက်သိန်းစနစ်နဲ့အမိုက်သိန်းနဲ့အပြင်အခုလိုမျိုးအမိုက်ပုံးတွေကိုမြို့ပေါ်မှာလိုက်ချပေးနေတာပါအခုချပေးထားတဲ့အမိုက်ပုံးတွေကလာရောက်သေးဘူးလွယ်ကူသလိုအဖုံးတွေပါတာကြောင့်ပတ်ဝန်းကျင်အနေနဲ့အမိုက်ပုံးကနေထွက်တဲ့အနံဆိုးတွေအတွက်လည်းသက်သာစေတယ်လို့ဆိုပါတယ်ပထမအဦးဆုံးကျွန်တော်ပြောချင်တာကတော့ကျွန်တော်တို့ကလောလောဆယ်မြို့ပေါ်မှာခေါင်းကောင်းကြီးပိုက်သိန်းစတဲ့နဲ့တိတ်ချင်းနေတဲ့ကားက80ရှိပါတယ်တကယ်တကယ်ရှိတာကတော့70ရှိတယ်ဒါပေမဲ့လောလောဆယ်အဲ့ဒီကား80ပြတ်ကနေကားဘာကြောင့်ဆိုဒရိုင်ဘာအခက်ခဲအလုပ်သမားအခက်ခဲကြအဲ့ဒီအခက်ခဲတွေကိုဖြေလျှော့နိုင်ဖို့အတွက်ကျွန်တော်တို့ဒီကားဘက်တက်ကယ်ရီယာလို့ခေါ်တဲ့ဂရိန်ကားနဲ့ဒီအပိုက်ကံတွေကိုလိုက်ချပေးတာအပိုက်ကားပုံမှန်လမ်းကြောင်းဝင်နိုင်တဲ့နေရာတွေကိုဒီလိုကံတွေလိုက်ချပေးတာ30နဲ့နှလုံးချဖို့ရှိပါတယ်လောလောဆယ်20နဲ့8လုံးချထားပြီးပါအခုလိုအမိုက်ကံတွေချထားပေးတာကပြည်သူတွေအတွက်အဆင်ပြေမှုရှိပြီးပတ်ဝန်းကျင်ပြည်သူတွေကလည်းတန်ရှင်းမှုရှိအောင်ကူညီဆောင်ရှောက်ပေးကြပါတယ်။ပြေပါအဆင်ပြေတယ်ပြည်သက်ပြည်သက်ဆင်းကြ။ပြည်လို့တော့ဟိုဝါပြည်လို့တော့အောက်ဘုံကတော့တည်တော့အဘုံမကံပါဘူး။အိတ်တွေကိုဒါဆိုအကူလည်းကူပေးတယ်ဆိုတဲ့ဘောပေါ့။ဟုတ်တယ်မြတ်။ဒါဆိုတက်တန်ရာလာပြီးတော့ဒီအမိုက်ပုံးကိုတဲတာပြစ်တာရဲ့အချိန်ကြီးရောအချိန်မီလာရတာ။လာတယ်မြတ်လာတယ်လာတယ်လာတယ်အပြည့်စုလာတယ်အခုခုခရိုင်စီပင်တာယာရေးအဖွဲ့အနေနဲ့မနက်3နာရီလောက်ကတည်းကအမိုက်သိမ်းမှုစတင်နေပြီးပြည်သူတွေအနေနဲ့တန်ရှင်းတာယာစီဖို့အမိုက်ကံတွေမှာအမိုက်စနစ်တကျစွန့်ပစ်ပေးကြဖို့ပန်ကြားထားပါတယ်အခုလိုအမိုက်ပုံးတွေချထားပေးပြီးစနစ်တကျသိမ်းတဲ့အတွက်မျိုးတန်ရှင်းရေးလဲတိုးတက်လာမယ်လို့မျှော်လင့်ကြောင်းဒေသခံတွေကပြောပါတယ်ကျွန်တော်မြင့်နိုင်သတင်းပေးပို့ထားတာပါ